ကျွန်တော်တို့ Microsoft Project ရဲ့အစအဆုံးကျွန်တော်တို့ဒီမှာစလုပ်တဲ့ဟာတွေတော့စလေ့လာတော့မယ်เนาะဒီတော့ကျွန်တော်တို့ project တစ်ခုစပြီးတော့ဖွင့်မယ် Okay ဒီမှာတော့ EIDMS project training ဆိုတာအဲ့ဒါရှိရယ်เนาะအဲ့ဒါကိုကျွန်တော်ဒီမှာဖွင့်လိုက်မယ် Okay အဲ့ဒါဘာမှမရှိသေးဘူးပေါ့เนาะအဲ့ဒီသူ့ရဲ့ဟွာတွေပါရကိုက်မကိုက်တော့သွားပြီးတော့ချိန်ကြည့်အောင်เนาะ project မှာ project information မှာ standard နဲ့ပဲထားမယ် Okay current date လည်းမှန်တယ်ဟုတ်ပြီအဲ့တော့ okay နေတော့ပေါ့เนาะအဲ့ဒီမှာကျွန်တော်တို့က test name မှာကျွန်တော်တို့ထည့်မယ် test လေးကိုရိုက်ထည့်မယ်ပေါ့เนาะဥပမာကျွန်တော်တို့ရုံးခန်းရွှေ့တဲ့ဘာလေးကိုကျွန်တော်တို့လုပ်ကြည့်ချင်တယ်အဲ့တော့ပထမဆုံးလုပ်ရမယ့်လောက်ကဘာတော့ဆိုတော့ကျွန်တော်တို့က need assessment အရင်လုပ်မှာပေါ့เนาะအဲ့တော့ဒီမှာ need assessment အရင်လုပ်မယ်prepare need assessment Okay เนาะမစက်နာတော့အောက်ကျသွားလိမ့်မယ် Okay every day need assessment ဆိုရင်လုပ်မယ်အဲ့တော့ဒီမှာကျွန်တော်တို့က mode ကဒီမှာ2မျိုးရှိတယ် Okay เนาะဘာ mode နဲ့ဘာ mode တုံးဆိုတော့ဒီ manual schedule နဲ့ schedule Okay เนาะ manual schedule နဲ့ auto schedule ရှိတယ်အဲ့ဒါကျွန်တော်တို့က manual schedule ပေါ့เนาะအဲ့တော့ကျွန်တော်တို့ကauto schedule နဲ့တခုထည့်ကြည့်မယ်အဲ့ဒါအရင်ဆုံးပြန်မှာသွားပြောင်းမလို့ဆိုတော့ဒီမှာ new test မှာ manually schedule ဖြစ်တယ်ဟုတ်တယ်နော် manually schedule တွေချက်နေလိုက်မယ်အဲ့ဒါကိုကျွန်တော်တို့က auto schedule ဆိုပြီးပြောင်းလိုက်မယ် auto schedule ဆိုရင်test ရဲ့ date တွေကိုသူက Microsoft Project ကအလွယ်တကူတွက်သွားမယ်လို့ပြောတယ်ပေါ့နော် new test နဲ့သွားမယ်ကဲဒီတစ်ခါတော့ရုံးခန်းပြောင်းဖို့ဘယ်နေရာကိုပြောင်းမှာလို့ဆိုတဲ့ location ဆုံးဖြတ်ချက်အရင်လုပ်ရပေါ့နော်အဲ့ဒီတော့ determine location ပေါ့နော် determine location ရေလုပ်မယ်အဲ့ဒီအနာခောက်လိုက်မယ်ဘာကွာတုံးဆိုတော့ဒီမကြီးဒီမှာ auto schedule ဆိုတဲ့ပုံလေးပါသွားတယ်တရက်ထဲလာမေးတယ်တရက်ထဲဆိုရင်ဒီမှာ22ရက်နေ့ကနေစတယ်ဟောဒီမှာ22ရက်နေ့ဟိုဖြစ်တယ်အဲ့ဒီတော့ဒီမှာဒါဂျွန်းဟိုကိုပြထားတယ်ဒါဒီမှာ Monday 22ရက်ဒီမဲ့ပုံလေး Okay နော်အဲ့ဒါလေးဟိုဖြစ်တယ် Okay ဒီတော့ဘာကွာသွားတော့ဒီမှာကြည့်လိုက်auto schedule မှာဆိုရင် date တိုင်း duration နဲ့ date တိုင်းကို auto ထည့်သွားတယ် Okay နော်ဒီမှာ one day တရက်လားပေါ့နော်အဲ့တော့ကျွန်တော် determine location ကိုကျွန်တော်နေရာကြည့်မှာရွေးမှာနဲ့ဆိုရင်တော့3ရက်အချိန်ပေးလိုက်မယ်3ဆိုပေးလိုက်မယ်အဲ့ဒါဆိုရင်ဒီမှာ 3D ဆိုပြီးတော့22ကနေ2 3 4ဆိုပြီးတော့ဒီမှာဘာယူသွားတယ် Okay လောက်သွားတယ်အဲ့တော့ဒီမှာဟိုမှာ manually မှာအဲ့လိုမရအောင်အဲ့တော့ဒီဟာကအသစ်ထဲမဲ့ဟာတွေအတွက်ပဲ auto schedule ဖြစ်နေတာရိုက်ခဲ့ပြီးသားရတယ်တော့ auto schedule မဟုတ်ဘူးအဲ့တော့ prepare need assessment ကိုဒီတော့ auto schedule ပြောင်းနေတယ်ဆိုရင်ဟောဒီမှာတစ်ချက် test mode မှာတစ်ချက်နေလာသူ့ကို auto schedule ဆိုပြီးထားလိုက် Okay เนาะအဲ့ကြမှာသူလေ1 day လားဆိုပြီးတော့လာမေးတယ်ပေါ့เนาะ1 day လာမေးတယ်အဲ့ prepare need assessment လောက်တာလဲကျွန်တော်တို့က4ရက်လောက်အချိန်ယူလိုက်မယ်4 days ပေါ့เนาะ4 days ဆိုအဲ့ဒီမှာပေးသွားတယ် Okay เนาะအဲ့ကျွန်တော်တို့ auto schedule နဲ့manual schedule ဘာကွာတာတော့ဆိုရင်ခုနပြောတယ် auto schedule မှာ duration start finish ကို Microsoft က auto တွက်ထည့်သွားတယ်ပြီးမှကွာသူ modify လုပ်ရုံပဲ manual ကြရင်duration start finish ကိုဘာမှထည့်မပေးဘူးပေါ့နော်အဲ့ဒါလေးကွာပဲပေါ့နော် Okay